အခုကျွန်တော်လွန်ခဲ့တဲ့နှစ်ပေါင်း129ဆောက်တာတဲ့မူလကံဖျားကြောင့်ရောက်နေဖြစ်ပါတယ်။မော်လမြိုင်မွန်ပြည်နယ်ဘလူးကျွန်းမူလွန်ကြီးရောင်မှာတည်ရှိတယ်။မူလကံဖျားကြောင့်ဖြစ်ပါတယ်။ဒီဖျားကြောင့်ရဲ့တမိုင်းကလွန်ခဲ့တဲ့နှစ်ပေါင်း129ဆောက်ပြီးတော့ဒီနေ့ဒီတည်ရှိနေဖြစ်ပြီးတော့ဒီနေ့ဒီဖျားကြောင့်ရဲ့အခြေအနေနဲ့ဒီဖျားကြောင့်ရဲ့တမိုင်းအသေးစိတ်ကိုကျွန်တော်တို
ဒီဘုရားကျောင်းကတော့နှစ်ပေါင်း169ခုနှစ်ကဘုရားကျောင်းပေါ့နော်ဒီဘုရားကျောင်းမှာရှိတဲ့ရုပ်တုတွေတော့အမြင်နဲ့အတိုင်းပဲအဲ့တော့ရှိကနေ့စ်ဘုရားကြောက်ရုပ်တုကျင်းစုအသက်ပေါ့နော်ဒီဘုရားကိုအဲ့နောက်ဘုရားကျောင်းအသက်ပြန်တယ်လို့ရှိရင်ဒါကိုတည်တာကိုယ်ကိုယ်ပို့အတွက်ကျွတ်တင်ရောက်ရှိနေတယ်ဘုရားဖြစ်ပါတယ်အဲဒါကတော့မြတ်စွာဘုရားဒီမြတ်စွာဘုရားဆင်းတုတော်လဲဒီမှာတည်ထား
ဒီမှာကြတော့မူလငကိုမူလရှိခဲ့တဲ့ရှင်ဂနေရှင်ရုပ်တုဒီရုပ်တုကလွန်ခဲ့တဲ့35နှစ်လောက်ကအခိုးခံလာရတဲ့အတွက်ဩအခိုးခံလာရတဲ့အတွက်ဒါကိုဘီလတ်မြင်နေပဲပယံဆန်ရဲ့လက်ရနဲ့ယာယီအဖြစ်အဲ့ဒီချိန်တော့ကလောလောဆယ်ပြဿနာကိုရှင်းလိုက်တဲ့သဘောပေါ့အဲ့အဲ့ဒါမျိုးလောက်ထားတဲ့စင်တူဖြစ်ပါတယ်အခုဒီဖျားကြောင့်အစ်စ်တဲမယ်ဆိုရင်တော့ဒါကိုဖယ်ရှားပြီးတော့ဒီအစ်စ်ရောက်လာတဲ့စင်တူနဲ့ပြအစားထိုးမှဖြစ်ပါတယ်ဩဟုတ်အဲဒီဥစ္စာလဲရှင်ဂနေရှင်ရဲ့အဲတတုနဲ့လောက်ထားတဲ့စင်တူဖြစ်ပါတယ်ဒီတတုကပင်စလောဟတတုဖြစ်ပါတယ်ပင်စလောဆယ်တတု၅မျိုးပေါ့ကြီးကြီးဝါကြီးနေဒါတွေကိုစက်ထားတယ်တန်ဖြူတို့စက်ထားတယ်ပင်စလောဟတတုဖြစ်ပါတယ်哦ဟုတ်အဲဒီရုပ်တုကတော့စင်တုကြတော့ရှင်တန်တိုင်းသပိုင်းကြီးရဲ့ကြောက်စင်တုဖြစ်ပါတယ်အဲဒီကြောက်စင်တုကလည်းအဲဒီမူလဘုရားတဲ့ကလေးကရှိခဲ့တဲ့ကြောက်စင်တုဖြစ်ပါတယ်哦ဟုတ်အာဒီဘုရားတဲ့တွေကဒီ
ဒီယုတ်ထုပဲကျွန်တော်တို့ကိုးကွယ်နေတာကိုးကွယ်နေတာအခုချိန်ဒီပဲဘုရားတည်ခဲ့တဲ့ဟာအခုချိန်ဒီဖြစ်ဆင်းတူပဲဖြစ်ပါတယ်အဲဒါကြတော့အဲဒီမှာစီဗယ်လင်းကွန်ဖြစ်တယ်ဒီစီဗယ်လင်းကွန်ဆိုတော့ဘာကိုစားပြုလဲဆိုတော့ဖျက်ရောက်ပေါက်သွားတယ်ဟိုဓာတ်ပုံမှာပါတဲ့ဂုရုတစ္ဆနာမူရတိစွာမီကလေးရဲ့ဇိဝသမာဓိအောက်မှာဒီအောက်မှာရှိတယ်ဂျန်ကင်အောက်သူအောက်တက်တဲ့မှာရှိတယ်ဒါကိုစားပြုတွေနဲ့စီဗယ်လင်းကွန်မှာဒီအပေါ်မှာတင်ပြီးတော့ကိုယ်ပွဲရှင်ဖြစ်ပါတယ်တော့ဒါဘုရားကျောင်းတည်ခဲ့တဲ့ကစတင်ပြီးတော့ပေါ်ပေါက်လာတဲ့ဟောဖြစ်တယ်။အဒီပုဂ္ဂိုလ်ကြတော့အပေါ်ကအကေတည်းရကတော့ဝိဇ္ဇာတွေအလုံးအချုပ်ပေါ့။အကေတည်းစစ်သက်ဖြစ်ပါတယ်။အဲဒီပုဂ္ဂိုလ်ကတော့ဒီဘုရားကျောင်းတည်ခဲ့တဲ့သစ္စာမူရတိစွာမီဖြစ်ပါတယ်။ဟိုပုဂ္ဂိုလ်ကတော့ဒီသစ္စာမူရတိစွာမီရဲ့တားတော့တားအကြီးယောဂီနတ္တိစပရမဟံစရဖြစ်ပါတယ်။ဟောဒီပုဂ္ဂိုလ်ကလည်းစစ်သက်ပဲဝိဇ္ဇာပဲ။ဒီပုဂ္ဂိုလ်ကလည်းအဲတော်ရီထူကြတဲ့ပုဂ္ဂိုလ်အဲကျွန်တော်နဲ့လည်းတော်တော်လေးကိုနိစ္စနေတော့ဘောတော့သူဟုတ်အဲအိမ်မက်ထဲမှာလည်းလာပြီးတော့ဒီပုဂ္ဂိုလ်ကလည်းဆိုဘုရားကျောင်းအဟောင်းနေပဲပြန်ပြန်ပြီးတော့တည်ထားပြီးတော့ဘုံဘောရှင်လောက်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဩဟုတ်အဲဒီပုဂ္ဂိုလ်နဲ့ကျွန်တော်နဲ့လည်းအဲ့ဒါလိုပေါ့ကျွန်တော်အတိတ်ထဝင်တဲ့အချိန်မှာအလွန်နဲ့ရောက်ချလာတဲ့ပုဂ္ဂိုလ်ပေါ့နော်အဲအဲ့ဒါကိုကျွန်တော်အနေနဲ့အဲ့ဒါကိုပြထားတာအဲဒီရုပ်တုကြတော့ဒီယောဂီဥနေဒိစေပရမဟံစနဲ့တရံတူပေါ့နော်တယောက်ကဟိုမေတ္တာအနေနဲ့မေတ္တာလက်ဆောင်အနေနဲ့သူလှုပ်ပေးသွားတာပါသူလက်ရအောင်အဲဒီစင်တုကြတော့လေပင်စလောဟသတ္တုနဲ့လှုပ်ထားတဲ့ယာမစင်တုတော့ပါရာမစင်တုပေါ့ဘဘကကြတော့ပင်စလောဟနဲ့လှုပ်ထားတဲ့မုရဂန်နဗျာရဲ့ဝလီဒေဝနဲ့အဲသူရဲ့ယုတ်တူဖြစ်ပါတယ်ဗျာကြတော့ဗျာကြောင့်တည်ခဲ့တဲ့ရှိတဲ့วิสาลัจฉิอัมมันอัมมันเมโรจีเยจောက်เซนตุဖြစ်ပါတယ်ဘုရားကျောင်းစတေကလေးကရောက်ရှိနေတဲ့เซนตุဖြစ်ပါတယ်